အဲ Hello, horror, hours, ့တော့မြင်လာပါလက်လန် programming ရဲ့ nature လေးပဲ誒ဒီ video လေးမှာတော့ဆရာက js ရဲ့ data project 2ကိုရောက်ပြီဗောနော project 2မှာတော့ data ဆရာဒီ stopwatch လေးလုပ်အောင်မှာဖြစ်ပါဗ誒အဲ stopwatch မှာ data ဆရာဒီ button လေးတအောင်လုံးပါမယ်ဗောနောအဲ့ button တအောင်လုံးကို start လိုက်တယ်ဆိုရင်ဆရာရဲ့ဒီ stopwatch လေး start လုပ်မယ်ဗောနောကို stop လုပ်လုပ်မယ်ဆိုရင်လေး stop ဖြစ်အောင်ပြီးရင် start ပြန်လုပ်တယ်ဆိုရင် resume တပေါ့မြင်ဗောနောဒီရောက်နေတဲ့နေရာနေပြန်ပြီးတော့ set မယ်ဗောနောပြီးရင် stop လုပ်မယ်ပြီးရင် reset ဆိုရင် clear ပြန်ဖြစ်မယ်ဗောနောအဲ့ဒါလေးကိုလုပ်အောင်မှာဖြစ်ပါ誒 အဲဒ uh, ါလ ok so uh, no. uh, ေးကိုလော်ပို့တော့ဆိုရင် server ws code ကိုသွာမယ်ပေါ့နော်ဆိုတော့အခုဒီဆိုတော့အရင် pick ရတော့ပြီးကြာမှာ save ရတဲ့ folder အောက်မှာဝင်အဖိုရာနောက်တစ်ခုထပ်ဆောက်ပေါ့နော် new folder ဆိုပြီးတော့ to adjust stopper ဆိုပြီးဆောက်လိုက်ပေါ့နော်အဲ့ folder အောက်မှာ server file တွေထပ်ဆောက်မယ်အဲဆိုဒီမှာ index.html ဆိုပြီးတော့ဆွဲလိုလိုက်မယ်ပေါ့နော်ပြီးရင်ဆိုဒီမှာ style.css ဆိုပြီးလိုလိုက်မယ်ပြီးရင်ဆို app.js ဆိုပြီးတော့ js တွေယူတော့လိုလိုက်မယ်ပေါ့နော်အဲ့တော့ server data html ကိုအရင်စာရေးပါမယ် အော် HTML ရေးမစရင်ဆရာက data.html ပေါ့နော်ပြီးစို့ html language en ပေါ့နော်အပြင်ဆရာဒီမှာ head ရေးမယ် head ထဲမှာ server ရေးမလဲ tag တဲ့ရေးမယ်ပေါ့နော်အဲ့တော့ tag တဲ့ကတော့ js stopwatch ရဲ့ stopwatch ပေါ့နော်အလိုလိုရေးလိုက်ပါမယ်အဲ့ဆိုရင်ဒါဆရာအဲဘာလဲ style.css ကိုချိန်ဖို့လုံးမယ်ပေါ့နော်အဲ့တော့ link rel stylesheet ဆိုပြီးရေးပါမယ်ပြီးရင်ဆရာအဲ type ကကြာတော့ change me file type က test/css ပေါ့နော်ပြင်ဆောက်တဲ့ change me ဟာကို hif ထဲရေးရပါမယ်အဲ့တော့ဒါဆောက် control space နဲ့ကြီးလိုက်မြေဆိုရင်အမဘဲဟာကို change me ဆိုပြီးပို့ရေပေါ့နော်အဲ့တော့ဆောက် style.css ဆိုပြီးတော့တဲ့ change လဲမြေဒါဆိုရင်ဆောက် css change ပြီးတော့ရေပေါ့နော်အဲ့ပြင်ဆောက်ဒီမှာ body စာရေးပါမယ်အဲ့တော့ body မှာဆောက် water အဲ dim တစ်ခုရေးမြေပေါ့နော်အဲ့ dim ကို class wrapper ဆိုပြီးတော့ပြီးမြေပေါ့နော်အဲ့တော့ဆိုရင်ဆောက် shortcut ရေးလို့ရပါတယ် dim. wripp ya rapper ဘောနော်အဲ့လိုရေးပြီး tab ခုံလိုက်မယ်ဆိုရင်ဒါဆိုအော်တိုရေးပြီးတော့ဖြစ်သွားမယ်ဘောနော်အဲ့ထဲမှာ server က h1 stopwatch ဘောနော်အဲ့လိုလေးရေးလိုက်မယ်အပြင် h2 လေးနဲ့ဘောနော် h2 လေးနဲ့ server ကဘယ်လိုရေးလိုက်မလဲဆိုရင် assign pna simple javascript javascript stopwatch လို့ရေးတိုက် stopwatch ဆိုပြီးတော့ရေးလိုက်မယ် အပပြီးဆိုရင်ဆောပရာဂရက်တက်ခုရှိမှာဗောနော်ပြီးလို့ရေးလာမယ်ပြီးတဲမှာစပန်လေးရှိမယ်စပန်ဗောနော်โอเคစပန်ကိုဆယ်ရူအိုင်ဒီ SCC1D ရဆက်ကန့်ဆိုပြီးတော့တက်ခုပြီးမယ်ဗောနော်ပြီးရင်00ဆိုပြီးလို့ရေးမယ်ပြီးရင် semi colon လေးချထားလိုက်မယ်ဗောနော်နောက်တစ်စပန်တက်ခုထည့်ရေးမယ်စပန်ပြီးရင်ဒီခါကျတော့အိုင်ဒီ DNS 10ဆိုပြီးပြီးလာမယ်ဗောနော်โอเคအဲ့ပြီးရင်ဒီလိုလည်းဆော00ဆိုပြီးရေးပြီးလာမယ်အဲ့ဆိုဒီလိုပုံစံဖြစ်မှာဗောဟုတ်တယ်နော် အပြင်ဆီတော့ JS file ကိုတွေ့ချိန်မြဲအဲ့တော့ဒီပေါ်ရေးထည့်လာမှာ script ပေါ့နော်ပြင် type type ကတော့ js/javascript အဲ့လိုရေးမြဲပြင် src နဲ့ချဲမြဲပေါ့နော် javascript ဆိုရင် condo space နဲ့ကြီးလာမြဲဆိုရင် app.js ဆိုလေးပို့တယ်အဲ့ဒါကိုချိန်မြဲပေါ့နော် okay ဆီတော့ app.js တဲ့မှာ javascript code တွေကိုပဲရေးမြဲပေါ့နော်အဲ့တော့ losser ဒီလောက်ရေးထားတာကိုပဲ copy paste ယူပြီးတော့ run ကြည့်ပါမယ် အဲဆရူတီမှာအစားထိုးလိုက်မယ်ပေါ့နော်အဲ့အတွက်ဆရူရဲ့ stop words တွေကဒီလိုလေးပေါ်ပါရလောလောဆဲ Okay အဲ့ဒါလေးကိုဆရူက data CSS နဲ့ data style လေးတွေပြင်မယ်ပေါ့နော်အဲ့လိုလေးပြင်ဖို့အတွက်ဆရူက style.css ဆိုတာလေးကိုဖွင့်ပါမယ်အရင်ဆုံးဆရူ body ကို select လုပ်ပြီးပြင်မယ်ပေါ့နော် body အဲ့မှာဆရူက background ဆိုပြီးတော့ data color တစ်ခုပေးလိုက်မယ် shape ပေါ့နော် FFA600 ဆိုတဲ့ color လေးပေးလိုက်မယ်ပေါ့နော်အဲ့တော့ go color လို့လည်းပြောလို့ရပါတယ် ဖေ or, so ာင uh, so ် so family the ပ so so ေါ့เนาะဖောင် family ကတော့ဆိုတော့ဒီအဲ area ရဲ့ hyperdiges sense ဆက်ထားပါတော့အဲ့ဒါလေးပဲထားလိုက်မယ်ပေါ့เนาะအဲ့ဒါလေးပဲပြည့်လိုက်ပါမယ်အပြင်ဆိုတော့ height ကိုတော့100%ပြည့်လိုက်မယ် body ရဲ့ height က100%ဆိုတော့အခုလက်ရှိရနေတဲ့ screen ရဲ့100%နဲ့ညံ့နေပေါ့เนาะအဲ့ဒါပြင်ဆိုတော့ဒီမှာ class wrapper ဆိုပြီးရေးခဲ့တယ်အဲ့ class ကိုဆက်ဝင်ပြင်တယ် .w wrapper wrapper ပေါ့เนาะ အဲ့တော့တို့ကြတော့ server width block ပေးလိုက်မယ်လေ width ကို800 pixel ဆိုပြီးပေးလိုက်မယ်ပေါ့နော် margin margin ကျတော့ data 150 pixel auto ဆိုပြီးတော့ပေးလိုက်မယ်အဲ့တော့ဒီအတိုက်ပွဲတော့150ကပေါ့ကိုသားပြီရတယ်ဆိုရင်ဒါဆိုဒီ top နဲ့ bottom ကိုသားပြီပြီးတော့ auto ကပေါ့ပြောရလဲဆိုရင် left နဲ့ right နဲ့ကိုပြောတာပါအဲ့တော့ auto ဆိုရင် server အလယ်ပေါ်မှာပေါ့နော် left နဲ့ right နဲ့အလယ်ဆိုတော့ horizontally center ပေါ်နေလိုက်မယ် အပေါ်နဲ့အောက်နဲ့ကိုကြာတော့တာဆောမာကျင်း150ပိစက်6နိမ့်လိမ့်မယ်ဗောနော်။အဲ့တော့အဲ့လောက်ပဲရည်ပြီးဆရာတို့ကဘော်ရာ1ပိစက်ဆိုလစ်ဘလက်ဆိုပြီးဆရာတို့တစ်ချက်အပေါ်ထောက်ကြည့်လိုက်ရတယ်ဗောနော်။အဲ့ဆိုရင်ဆရာတို့တစ်ချက်ရန်ကြည့်လိုက်မယ်။အဲ့ဆိုရင်ဒီမှာဆရာတို့အပေါ်နဲ့အောက်နဲ့150ပိစက်ချပြီးတော့ပေါ်ရယ်ဗောနော်။ Okay ။အဲ့ဒါလေးရရှိမယ်။အဲ့။အဲ့ပြီးတော့ပြီးဆိုရင်ဒါ color လေးပြလိုက်မယ်ဗောနော်အဲ့တော့ color ကိုဆရာက white ဆိုပြီးတော့ပြလိုက်ပါမယ်အပြင်ရေးမဆားတဲ့အလုံကိုအလင်းမှာပေါ်ခြင်းလားဖြစ်တဲ့အတွက်တက်လိုင်း center ဆိုပြီးတော့ပြလိုက်မယ်အဲ့ဆိုရင်ရေးထားရမယ့်အကောင်လောအဖြူအောင်ပြောင်းသွားမယ်ပြီးတော့ဆရာတို့တက်လိုင်း center ဖြစ်တဲ့အတွက်ဆိုအလင်းမှာပေါ်ရအောင်ပြမယ်ဗောနော်အဲ့ဒါလေးတစ်ချက်ရှိပါမယ်အဲ့တော့ဒီပေါ်လာလေးကိုဆရာက common pipe ပြလိုက်တော့မယ်ဗောနော် okay ဒါလေးက rubber class လေးကိုပြင်တာဖြစ်ပါတယ် အဲ့ဆိုတော့ဒီ h1 နဲ့ h2 တို့ဘောနော်အကောင့်လေးတွေကိုလည်းဒါဆိုရယ်ဆလက်လုပ်ပြီးတော့ပြင်လိုက်မယ်ဘောနော်အဲ့တော့ဆေဟူကဟို h1 ရေးထားတယ် h2 ရေးထားတယ်ဘောနော်အဲ့လောက်ပဲဆလက်လုပ်ပြီးပြင်မယ်အဲ့တော့ဆေဟူကသူ့ကို font family ပေးမယ် font family ရတော့ဒါဆိုရယ် sans serif ဆိုပြီးတော့ပြီးလိုက်မယ်ဘောနော်ပြီးရင် font weight font weight ကိုဆေဟူက100လောက်ပဲပြီးမယ်100ပြီးရင် font size ပြီးပါမယ် font size ကိုဆေဟူကလောက်ပြီးလိုက်မယ်2.6 EM ဆိုပြီးရေးလိုက်ပါမယ်အဲ့တော့ဒီမှာဆရာတို့တောင်းတောင်းတစ်ခုလေးတိုးလာတယ်ဗောနော်အော် EM ဆိုရင်ဆရာတို့ဘလောက်နဲ့ညီမလဲဆိုရင်ဘလောက်ပစ်စယ်နဲ့ညီမလဲဆိုရင်1 EM မှာဘလောက်ပစ်စယ်လဲ16ပစ်စယ်ရှိမယ်ဗောနော်2 EM ဆိုရင်32ပစ်စယ်ဟုတ်က2.6ဆိုတော့ဒါဆရာတို့ဒီ40ပစ်စယ်လောက်တော့တက်ချမှာထင်တယ်လာလောက်ဗောနော်အလလောက်ပြီးလိုက်တာနဲ့တူတူပါပဲအဲ့တော့ဆရာတို့ကပစ်စယ်နဲ့ပြီးလဲရတယ်ဗောနော်ကိစ္စတော့မရှိပါဘူးပြီးရင်ဆရာတို့ test transform ဆိုပြီးတော့အကုန်လုံးကို upper case ပြောင်းလိုက်မယ် အပါ गाइस တော့အကောလုံးအကြီးတွေပြည့်ကုန်မှာဗောနော H1 နဲ့ H2 နဲ့ကရေးထားလိုက်တဲ့စာတွေကကပ်တဲ့ဖြစ်နေမယ်အဲဆိုဆက်တို့ဒီလိုလीဗောနောစတော့ဘာစင်ပယ် JavaScript stopwatch ဗောနောโอเคအဲပီတာဘီဆိုရင်ဆက်ကဒီစကန့်တို့တန်းတို့အဲဒါတွေလည်းပြင်မယ်ဗောနောအဲ့တော့ဆက်ဒီမှာ is SCC1 ဒီရဲ့စကန့်ဗောနောဘလုတ် hash လို့ရည်လဲဆိုရင်ဆက်တို့ ID တွေပေးရလို့ဗောနော ID စကန့်ရယ် ID တန်းရယ်ဗောနောအဲဒါလေးကိုပြင်လိုက်ပါမယ် အဲ့တ to so ော့ hash second ကော်မ h ဆက်လို့ဒီမှာ t e n s dance ပေါ့နော်အဲ့ဒီခုကို select လုပ်ပြီးတော့မှအဲ့သူကိုဆက်လို့ a font size လောက်ပြောင်းလိုက်မြည်2 em လောက်ပြီးလာမြည်ပေါ့နော်အဲ့ဆိုရင်အဲ့ refresh လုပ်ကြလိုက်မြည်အဲ့ဆိုရင်ဒီမှာ font size ကဒါတို့သွားပြီပေါ့နော် okay ဒီလောက်လေးရပါတယ်အဲ့ပြီးရင်ဆက်လို့ button လေးပြင်လို့လုပ်ရယ်ပေါ့နော်အဲ့တော့ စရို so, ah ့ဒီမှာဘ ట န်လေးရအောင်မထည့်ရရသေးဘူးမိတော့ရေဘောနော်အဲ့ဒါဆိုဘ ట န်လေးတွဲထည့်ပါမယ်ဘ ట န်လေးယူထည့်ဖို့အတွက်ဆိုရင်စရို့ကပဲအောက်မှလဲဆိုရင်တီပီရဲ့အောက်မှဗောနော်စရို့ဘ ట န်လေးတုံလုံးရှိမယ်ဘ ట န် ID ကိုစရို့ BTN start ဗောနော် start start ဆိုပြီးတော့စရို့ start BTN လေးရှိပါမယ် start ဘ ట န်လေးဗောနော် start start ပြင anyway, ် allowed, um းစ um ေ centres, but, well, working, so ာပတ်တန်ရေးမယ် ID PTN start ပင်း stop ပေါ့နော်ဒါဆို stop ptn လေးလေးရှိပါမယ်အဲဆို ID ကိုနာမည်ပြရခမှာချက်လို့ပေးပေါ့နော်ဆယ်လိုအတူက ptn ကြီးလေးရရပေါ့နော်ဒါမှမဟုတ်အလောအပြိ butt 1 dash stop ပေါ့နော်အဲ့လိုရေးလေးရပါတယ်အဲ့တော့ဆရာတော့ ptn မှာရေးလိုက်မယ်ပေါ့နော် ptn rscd ရစ်စပေါ့နော်အဲ့ဆိုရင်ဆရာပတ်တန်ပတ်တန်လုံးရှိမလဲ၃လုံးပေါ့နော်ဒါလေးကိုဖတ်လို့ကြည့်လာမြင် အဲ software, ့ဆိုရင်ဆိုဒီဘတ်တန်တောင်းလုံးလေးကြီးလဲပြင်မယ်ဗောနောအဲ့လိုလေးပြင်မယ်ဆိုရင်ဆယ်ရိုကဘတ်တန်ဆိုပြီးတော့ဆလတ်လုပ်မယ်ဗောနောဘတ်တန်အဲ့ဆလတ်လုပ်ပြီးပြီးဆိုရင်ဆယ်ရိုကဒါအဲ့ဘတ်တန်ကြီးအတွက် CSS တွေတော်ပြီးတော့ပြင်ပါမယ်အဲ့တော့အရင်ဆုံးဆယ်ရိုကဘာကိုယင်ပြင်မလဲဆိုရင် background ကိုယင်ပြင်မယ် background ကို orange ပေးလိုက်မယ်ဗောနောအဲ့ပြီးရင်ပို့ပြီးတော့ကြီးកောင်းတော့လို့ border radius ကို 5px လောက်ပေးလိုက်မယ် အဲ့ဆိုရင်ဆက်လို့ပြင်မယ့်တစ်ချက်ကြည့်ကြည့်မယ်ပေါ့နော်အဲ့ဆိုရင်အဝါရောင်ပြောင်းသွားပြီ border radius 5 pixel ဖြစ်တဲ့အတွက်တောင်လေးကြီးရတာလုံးလုံးလေးဖြစ်သွားပြီပေါ့နော်ပြင် border လေးပါပေးလိုက်မယ် border ကတော့ one piece ရ solid white ပေါ့နော်အလိုလေးပေးလိုက်ပါမယ်โอเคအဲ့ဆိုရင်ဆက်လို့ border တွေကလေး white ပေါ့ပြီပေါ့နော်အဲ့တော့ apply တော့ပြီဆိုရင်ဆက်ကကာဆာ pointer ဆိုပြီးပေးလိုက်မယ်နော်ကာဆာ pointer ပေးလိုက်တာက သူတို့ဆရာတို့ပေါက်နေတွားထောက်တဲ့ခါမှာလက်ညှိုးပုံပြောင်းမယ်ဘုနော်လောစက်မပြောင်းနိုင်ဘူးဆရာတို့ refresh လုပ်ပြီးတွားထောက်ကြည့်လိုက်မယ်အမှလက်ညှိုးပုံပြောင်းသွားပြီဘုနော်အဲကာဆာပွိုင်တာဆိုတာအဲ့ဒါကိုပြောတာပါသူတို့တွားထောက်လိုက်တဲ့ခါမှာလက်ညှိုးပုံပြောင်းစေချင်တဲ့ဆိုရင်ဒါကာဆာပွိုင်တာထားလို့ရပါတယ်အဲ့ပြီးပြီဆိုရင်ဆရာတို့ဘတ်တန်လေးကြီးပြီးပါမယ်ဘတ်တန်ဆိုအဲ့ဒီဘတ်တန်နဲ့မှာထည့်ထားတဲ့ဆော့အဒါဘတ်တန်ချိန်ပြမယ်ဘုနော်အဘတ်တန်ကိုဆရာတို့က80 pin ဆ10 pin ဆပေးလိုက်မယ်ဘုနော်အဲ့တော့ id pixel တိုင်း pixel ပြလိုက်တော့စာអុបឡូដဖြစ်ម្លេះបងเนาะအဲ့တော့ស្រ로우ဒီ height က80ဖြစ်เนาะអពေါ်អောက်ក80ဖြစ်ပြီးတော့បែងညာក10 pixel ဖြစ်ပါមកអဲ့ទៅពីមកស្រ로우អាច data font size အဲ့ဒီ button នេះមកရေးថា release size font size ကို1.2 em នឹងពីស្រ로우 margin 10 pixel នឹងពីស្រ로우 width ကို180ឡើងពីប ட்ட ននេះយ width ကို180បង အဲ့ဆိုရင် soap ရဲ့ဒီလို button လေးရရပါနော်အဲ့လိုဆိုတော့ဒီမှာ start ရယ် stop ရယ် reset ရယ်ပေါ့နော်အဲ့ဒါလေးကိုလည်းဆရာတို့က effect လေးထည့်လို့ရတယ်ပေါ့နော် effect လေးထည့်ပို့တော့ဆရာတို့ဒီမှာ transition 1 second ဆိုပြီးပြောင်းလိုက်မြေဆိုတော့ transition 1 second ဆိုပြီးပြည့်လိုက်မြေအဲ့ဒါလေးက for animation ပေါ့နော်ထားပါတော့ for animation animation အဲ့တော့ပဲချိန်မှာလေး button ကိုအရှိုးပါ mouse ကဆာတဝထောက်လိုက်တဲ့အခါမှာပြောင်းတော့မလဲဆရာတို့ဒီ background ကို အဖြူအောင်ပြောင်းလိုက်မယ် white ပေါ့နော်ပြီးရဲတော့အဘော်ဒါကိုလည်းအဖြူအောင်ပြောင်းလိုက်မယ်ဘော်ဒါ white piece ဆောလေး white ပေါ့နော်အပပြီးဆိုရင် server က color color ကို orange ပေါ့နော်တို့လေးပြလိုက်မယ် okay ဒါလေးဆိုရင် server refresh လုပ်ကြည့်လိုက်မယ် button ကို hover လုပ်လိုက်တဲ့အခါမှာ server ဒီလို effect လေးပေါ်ပါတယ် okay အဲ့တော့ဆယ်တို့တို့တွေကို JavaScript နဲ့အတက်တွေဘုံပဲလုပ်ရပေါ့နော်စတပ်လုပ်နေလိုက်တဲ့အခါမှာဒီတိုင်မာလေးကစတပ်ဖြစ်ရမယ်ပေါ့နော်အဲ့တော့ဒီကောင်လေးရတာဆယ်အေးတလို့ခံစားရရတယ်ဆိုရင်ဆယ်ဖန်ဆိုက်နည်းနည်းထည့်ချီလို့ရတယ်ပေါ့နော်အဲ့ဒါဗာလေးဆိုရင်ဒီစကန်နဲ့တက်စ်နဲ့ကို2.2လောက်ပေးလိုက်ပေါ့2.2ရလောက်ပေးကြည့်ပါဆိုရင်နည်းနည်းတော့ပူကြည့်လိုက်ပေါ့နော် Okay ထားပါတော့အဲ့ဆိုရင်ဆယ်က JS ကိုစာရေးမယ်ပေါ့နော်အဲ့တော့ JS စာရေးမယ်ဆိုရင်ဆယ် javascript လေးကိုဖွင့်ပါမယ်။အမှဆက်လို့အရင်ဆုံး file ကိုရေးမလဲဆိုရင်ဒါ function ကိုအရင်ရေးမယ်ပေါ့နော်။အဲတော့ server ရဲ့ div page ကိုဖွင့်လိုက်တဲ့အခါမှာ on load လောက်ခိုင်းမတက်ကိုခေါ်လို့ရရတယ်ပေါ့နော်။အဲတော့ window.onload ဆိုပြီးတော့ခေါ်လိုက်ပါမယ်။အဲတော့ onload ဒီ browser ကို sorry browser အနေဒီဟာလေးကိုဖွင့်လိုက်ပြီဆိုတော့ねဘာလောက်ကိုလုပ်မလဲဆိုတော့ anonymous function နဲ့ထည့်လိုက်မယ်။ function ဒီ function တွေကအကောင့်လောက်ပါမယ်ပေါ့နော်။အဲတော့အဲ့လိုလေးရေးလိုက်မယ်။ Okay function ထဲမှာ server var server က second ပေါ့เนาะ scc one dt second ဆိုပြီးပြေပဲတလုံးဖန်တီးလိုက်မယ်။အဲ lossless တုံညာတုံညာပဲထည့်ထားလိုက်မယ်ပေါ့နော်။ဒါ tens ပေါ့နော်။ tens ကိုလည်း server ကတုံညာတုံညာပဲထည့်ထားလိုက်မယ်။အပြင် server က data ပြေပဲဘိုင်းပြီးတော့ရေပေါ့နော်။ဒါပြင် server က selector ဘိုင်းရောက်ပြီး selector ပေါ့နော်။အဲ selector ကို data server ကို element.select လောက်တော့မယ်။အဲ့တော့ append append tens ဆိုပြီးတော့ name ပြလိုက်မယ်။အဲတော့သူ့တွေ့ရှာမယ် document. get element by id ပေါ့နော်။ အဲ့တော့ id ကိုဆရာကလောက်ပြီးခဲ့ရတယ်ဒီ tens အဲ့အတွက်ဆရာကဒီမှာ id tens လုပေးခဲ့ရပါတော့ second ဆိုလည်း second လုပေးခဲ့တယ်။အဲ့တော့ id tens ပေးတဲ့ဟာကို touch ရှာပြီးတော့ append tens ဆိုတဲ့ variable လေးတက်တိုင်းလိုက်မယ်အဲ့ element ကိုပေါ့နော်အဲ့လိုပဲ for ဆရာက append second ပေါ့နော်ဒီဟာတွေကဒါဆို UI နဲ့မှာ javascript နဲ့တွဲရေးစီနေတဲ့အခါမျိုးမှာဒီ variable လေးကိုတုံးမယ်ပေါ့နော် append tens တော့ append second တော့အဲ့ document node get element by id cc1d second เนาะโอเคအဲ့အဲ့ဒါတခြားပြီးဘာတန်တွေဆက်လက်လုပ်မယ် btn start ကိုဆက်လက်လုပ်မယ်ဆိုရင် search document.get element by id ပေါ့เนาะ search btn start လို့ပဲပြီးနေတယ် btn start တာ start ဆိုလဲလို့ပဲ btn stop လို့ပဲနာမည်ပေးပါပြီးတွေ့တွေ့ရှာပါ document.get element by id btn stop ပေါ့เนาะအပြင် btn reset ရှိပါမယ် istd reset document. ကဲ element by id ptia visa ပေါ့နော်အဲ့လိုလေးထားလိုက်မယ်အဲ့ဆိုရင်ဒီ button ၃လုံးကိုလည်း select လုပ်ပြီးတော့ပြီးပြီးဆိုဒီ span နဲ့ရေးထားတဲ့ဟာကိုလည်း select လုပ်ပြီးတော့ပြီးပေါ့နော်ဒါကတော့စာကိုပြင်ရလိုက်တဲ့ရိုးရိုးပဲအဲ့ window ကိုဒါဆိုဒီ browser နေဒီ page ကိုဖွင့်လိုက်တာနဲ့ဒါဒီ function အလိုလုံးမယ်ပေါ့နော် okay အဲ့တော့ဇော်က address တွေもလုံးမယ်ပေါ့နော် ပြန်နေစောင်းလေဒီ start button နေပဲစောင်းမှာเนาะ start button ကို click လိုက်တဲ့အခါနေပဲစောင်းမယ်အဲ start button အပေါ်ရလေးလေးဒီရလေးပေါ့เนาะအဲ့တော့ btn start dot on click เนาะသူ့ကို click လိုက်တဲ့အခါမှာ cero က function ဆိုပြီးတော့အဲ့ cero အလလုံမဲ့កောင်ကိုထည့်ပေးရမယ် in function ထဲမှာဟုတ်ပြီเนาะအဲ့ function ကဘာလုပ်ကိုလုပ်မလဲဆိုရင် cero က interval တစ်ခုဖန်တီးရမယ်ပေါ့เนาะအဲ့ interval ဆိုတော့ cero timer လို့ပြောလို့ရပါတယ် အဲ့အဲဟာကိုအဲ interval တိုင်းအတွက်ဆိုတော့က variable အတက်တလုံးေးလိုက်မယ်ဘောနော် var interval ဆိုပြီးတော့ variable အလွတ်တလုံးဖန်တီးလိုက်မယ် low zero တွေမှာဘာမှမထည့်ရဘူးဘောနော်အဲ့တော့အတန်ကို click လိုက်ပြီးဆိုတာနဲ့အဲ့ interval ကိုဒါဆိုတော့ဟိုကလောက်တော့မယ်ဘောနော်တထည့်လိုက်တော့မယ်အရင်ဒီရောက်ပြီးရင် interval interval ဆိုါစရို့ဒီ time မှာချိန်လိုက်တဲ့ပမာဏကိုပြောရပါပါ အင်တာဗယ်ဆိုပြီးပဲမနက်နဲ့တွတ်ထည့်မယ်ဆို set interval လို့ခေါ်တဲ့ method နဲ့တွတ်ထည့်မယ်ပေါ့နော်အဲ့တော့တွတ်ထည့်တဲ့အခါမှာအဲ function ထည့်ပေးရမယ်ပြီးရင်အချိန်ထည့်ပေးရမယ်ပေါ့နော်အဲ function ကတော့ start timer လို့ခေါ်တဲ့ function အဲ့ function ဆီကိုကိုယ့်အကူအောင်မတွတ်ရည်ရလိုက်မယ်ပေါ့နော်ပြီးရင်ဘယ်လောက်စက္ကန့်တိုင်းမှာလဲဆိုရင်ဘယ်လောက်တိုင်းမီလီစက္ကန့်တိုင်းမှာပေါ့နော်တိုင်းမီလီစက္ကန့်တိုင်းမှာဒီ start timer လို့ခေါ်တဲ့ function ကို loop လောက်ပါတယ်နော်အဲဒီ start timer လို့ခေါ်တဲ့ function ကိုဆီကိုအရင်တွတ်ရည်လိုက်မယ်ပေါ့နော်အဲ့တော့ so ဒီမှာ stris start timer ဆိုပြီးတော့အဲ့ function ကိုတော်ပြီး account ထဲထောက်ပါမယ် sorry ဆိုတော့ function လို့ရေးရမှာပေါ့เนาะ sheet နေ function f u n c t i o n start timer ဆိုပြီးတော့အဲ့မျိုး function ကိုတော်ပြီးတော့ define တက်လုပ်မယ်အဲ့တော့အဲ့ function ကဘာလို့ကိုလုပ်ပေးမလဲဆိုရင် tens ကို12ပြပေါ့เนาะတပ်ပေါင်းပြပန် us plus ပေါ့เนาะ1 ev ရအောင် every 10 millisecond เนาะ10 millisecond တိုင်းမှာ tens timer တက်ပေါ right. ောင်းမယ်ပေါ့เนาะအဲ့တော့လောလောဆယ် tens timer ကိုဆရာဘယ်လိုထားခဲ့ရလဲ0ထားခဲ့တာပေါ့ဟုတ်တယ်เนาะဘာလို့10 millisecond တိုင်း tens timer တက်ပေါောင်းလဲဆိုရင်ဆရာတို့က start timer ကို10 millisecond တိုင်းဒီ start timer အလောက်ကိုလောက်မှာဖြစ်တဲ့အတွက်အ test timer ကအမြဲတမ်းတက်ပေါောင်းနေရောမှာအဲ့လိုမျိုးပေါ့เนาะအဲတက်ပေါောင်းတော့ test timer တွေကတစ်ဖည်းမိများလာမယ်များလာပြီဆိုရင်ဆရာတို့က set ချလို့ရပြီ tens ပေါ့เนาะ test tempo က less than or equal 9အထက်ငယ်ပြညိနေသလားညိနေတဲ့ဆိုရင်သူ့တုံညာကပ်ပြီးတော့ဒါ toByteArray ရမယ်ပေါ့เนาะ UI မှာဆိုတော့ဒီပါဒီနာမည်ပေါ့เนาะဒီညာဘက်ချန်လေးမှာ6ထက်6 ठी ပေါ့เนาะတုံညာနဲ့6 ठी ဆိုရင်တုံညာတဲ့တုံညာနဲ့တုံညာတုံတုံညာလေးအဲ့လိုမျိုးလေး toByteArray ရမှာဟဲ့တော့ server တီး append tens. append tens. inner html နဲ့ကို toByteArray ရမယ်ဘယ်လိုလဲတုံညာကပ်ပြီးတော့ totoByteArray ရမယ် အဲ့တော့တုံညာ plus အခုလက်ရှိရနေတဲ့ tans.html နဲ့ပေါ့နော်။ဒီအရုပ်တွေကိုဆစ်လိုက်လို့ tans.html ကအိုးနဲ့လည်းမညီဘူး၊ကိုထပ်လည်းမငယ်ဘူးဆိုရင် s ပေါ့နော်။အဲ့ဆိုကိုထပ်ကြည့်တဲ့တန်မူကြီးဆိုတော့ဒါ2 digit ဖြစ်ပြီဥမာ10 17စစ်နေပေါ့နော်။အဲ့လို့ဆိုရင်တော့ဒီတိုင်း tag ထိုင်ရပါပြီ။ tans.innerHTML ကိုဒါ tans ပဲတထည့်လိုက်ရပြီပေါ့နော်။အဲ့တော့ l လေးတစ်ချက်ရှိမယ်ပေါ့နော်။ အဲ့ဒီလလေးပဲဆိုရင်ဆယ်ရိုးကဒီညာဘက်ချန်တော့အလောလုတ်တင်ပြီပေါ့เนาะအဲ့တော့ဒါလေးကိုတာလှုပ်လာမြဲအဲ့ဆိုရင်ဆယ်ရိုးဒီမှာညာဘက်ချန်တော့အလောလုံနေပြီပေါ့เนาะဒါမယ့်ဆယ်ရိုးက၃၀၀၄၀၀တွေချွန်နေရယ်ဆယ်ရိုးက၉၆အထိပဲထားခြင်းတယ်เนาะเนาะဒီညာဘက်ချန်တက်စတံဘော၉၉ဖတ်ကျော်သွားပြီဆိုရင်ဒီရှေ့အကောင့်ကိုတက်တူပြီးဈေးခြင်းတယ်ဟုတ်တယ်เนาะအဲ့ဆယ်ရိုးစတော့ပ်တွေပါရေးရတေးဟုတ်တယ်เนาะမရေးရတေးတဲ့အတွက်ဒါဆယ်ရိုးလောလောသဲစတက်ကိုပဲပြောင်းရှင့်ရှေးမဲ့ပေါ့เนาะအဲ့တော့တက်စတံဘောကဒါရကျော်ဖြစ်နေပြီ အဲ့တော့ထိုင်းမယ် if server ရဲ့ဒီ test တံပိုးကတော့ဗောနော69တက်ကြီးလား69တက်ကြီးသွားပြီလားဗောနော okay 69တက်ကြီးသွားပြီဆိုရင် server က data console တော့လောက်မှာတစ်ချက်ထင်လာမင်နာရှောင်းလို့ output တော့ထုတ်ထားလိုက်မယ်ဒါ second ဘိုင်းကိုရောက်ပြီဗောနော SC1 တည့်ရဲ့ second second ဆိုတော့ server ဒီ paperback chain ကို tip ပေါင်းပြီးတဲ့အပိုင်းရောက်ပြီလို့ပြောလိုက်တာဗောနောဒီဟာလေးကိုအဲ့တော့ညာဘက်က69တက်ကြော်သွားပြီဆိုရင်သူ့ကိုတက်ပေါင်းမယ်အဲ့တော့အဲ server SCUND second ကို plus plus append လိုက်ပါမယ်နော်အဲ့တော့ဒါလေးယူလဲဆရာ comment ပေးလိုက်ပါမယ်အဲ plus 1 every every 10 character နဲ့တည်နေ10အတံပေါ်99ထက်ကြီးသွားတိုင်း second တံပေါ်ကိုတက်ပေါင်းနိုင်မှဟုတ်တယ်နော်အဲ့ပြီးရင် server က append second ဆိုပြီးတော့အဲ့ second ရဲ့ html နဲ့ကို inner statement နဲ့ကိုတွဲထည့်မယ် အဲ့တော့ထည့်မယ်ဆိုရင် server က0 plus အခုလက်ရှိရနေတဲ့ second တက်မှု ਨੇ တွားပြီးတော့ထည့်လိုက်မယ်ဘောနော်အဲ့ပင် server ရဲ့ task ကိုတုံညာအဖြစ်ပြန်ပြီးတော့ initialize ပြန်လုပ်လိုက်မယ်သေနော်အဲ့တော့69အရာရောက်ပြီဆိုတော့ね share second ကိုတက်ပေါင်းပြီးရင်တွားတုံညာပြန်ဖြစ်တုံညာနဲ့69လေးပြန်သွားအဲ့တော့ तया ပြည့်ပြီဆိုတော့ねကျို့တက်ပြန်ပေါင်းအဲ့လိုပုံစံဖြစ်တော့မှာပေါ့သေနော်အဲ့တော့အဲ့ task ကို0ထားမယ်ပြီးရင် task ရဲ့ UI ကိုလည်း update လုပ်ဖို့လိုတာဖြစ်တဲ့အတွက် band dance.innerHTML innerhtml နေကို server ကတုံညာတုံညာအဖြစ်ပြောင်းထားလိုက်မိပါတော့။အဲဒါကြောင့်မလို့ server ကတုံညာနှင့်တုံညာပေါ့နော်။အဲ့လိုပြည့်ထားလိုက်မိ။အတကယ်လို့ server ရဲ့ second ကပေါ့နော် if server ရဲ့ second ကအဲဆို6ထက်ကြီးတယ်ဆိုရင်တော့ပေါ့နော် if second က6ထက်ကြီးတယ်ဆိုရင်တော့အပန် second တော့ inner html နဲ့ကိုတူတိုင်မဲ့တော်ထားလိုက်မှာဥပမာ37စက္ကန့်ဆို2ဒီကျဖြစ်နေပြီကြပါဘောနော်ဒီထဲအားဟာတော့ပြတ်မှာမဟုတ်ဘူးပေါ့နော်။ဘာလို့လဲဆိုတော့တော်တော့0 to 90ပဲရသွားလိုက်မှာပေါ့နော်။တကယ်လို့ဆိုတော့9ထက်ကြီးသွားပြီဆိုရင်တော့ append second တော့ inner html နဲ့ကိုစကကဒီစက္ကန့်ရဲ့2ဒီကျရှိရတတ်မှုအတိုင်းထည့်လိုက်မယ်။ Okay အဲ့လိုဆိုရင်ဆက်လို့ run ကြီးလိုက်မယ်။ a star ကိုနေလိုက်တာ ਨੇ ဒီမှာ69ပြေးပြီဆိုတာနဲ့ရှင်းရတဲ့တူရတယ်။၄ဘောနော်။ nga eh alu poun sa myu le bo a di nau ga ha 69 ta chaw ra dain shiu tit pi de ton nya ton nya bian phit twa de pyein sharu tu o eh ba le ton nya ton nya ni bian sa bi ko sok ko li bian twa de 69 pyei twa bi so yin tu tit bian paw ne alu poun sa myu le bo no okay lo sai sharu stop so a le myai ya le bo no a stop so a le ko alu lu bu twa sharu set yi ba me a lo stop so a le ko ba ma yi lai mai le so yin sharu dpn start ye a out ma bi yi lai mai bo no a lo pdn stop desktop group angle play လိုက်တဲ့အခါမှာ background လောက်လုံးနေ server function ပေါ့နော်ဒီခါကျတော့ server ကအခုဒီလက်ရှိတောင်းနေတဲ့အတိုင်းပါရက်ရပ်ပလိုက်ပါမနော် stop လုပ်လိုက်ဆိုရင်အဲ့တော့ရပ်စေချင်းနေဆိုရင် server ကပဲ matter ကိုတောင်းရမယ်ဆိုရင် clear interval လို့ခေါ်ရဲ matter ကိုသုံးတောင်းရမယ်ပေါ့နော်အဲ့တော့ clear interval အခုလက်ရှိတိုင်ပါကိုရပ်ပေးမယ်နော် server က clear interval ဆိုပြီးတော့မှဒါ server အခုလက်ရှိရောင်းနေတဲ့ဗာလေ တိုင်းမှာ베드မှာရှိမှာလေ interval လောက်ခေါ်တယ်베드မှာရှိမှာဘာလို့လဲဆိုတော့တူတယ်ဆိုတော့ဆက် interval ဆိုရင်အဲဆက်ကိုထည့်ထားတာဖြစ်တဲ့အတွက်ပေါ့နော်အဲ့တော့အဲ့တူရဲ့တန်ဖိုးက interval တဲ့မှာရောက်နေမြဲအဲ့တော့အဲ့ interval ကိုဆက်လို့ကလျှင် interval ဆိုရင်ရပ်ပလိုက်မြဲပေါ့နော်အဲ့ဒါဆိုရင်ဆက် refresh လုပ်လိုက်မြဲအဲ့တော့ start လုပ်လိုက်မြဲဒါပုံမှန်မြဲ69ပြင်တက်ပေါ့69ပြင်တက်ပေါ့နော် stop လုပ်နေလိုက်မြဲဆိုရင်သူကရပ်သွားမြဲပေါ့နော်အဲ့ခါမှာဆက် start ပြန်လုပ်လိုက်မြဲဆိုရင်သူကဆက်သွားနေမှာပဲပြီးရင် stop ဆိုရင် yeah toby เออ start เปลี่ยนได้เนี่ยခုလတ်ရှိရောက်နေရဲ့နေရာနေမှာသူอ่ะ set သွားเลยมั้ยเนาะโอเคဒါဆိုရင်ဆ ାର တို့ stop feature นี่แหละအဆင်ပြေပြီပေါ့เนาะဆိုရင်ဆ ାର တို့อ่ะဒီ reset ဆိုတာလေးကို account ထဲပြန်ဖွင့်มั้ยပေါ့เนาะเออ reset อ่า reset ကိုလုပ်ပြီးတော့ဆိုရင်ဆ ାର တို့อ่ะ data button reset.onclick ပေါ့เนาะတို့ကလက်လိုက်တယ်ဆိုရင်ဆ ାର တို့อ่ะ function တစ်ခုရှိมั้ย နာမှာစီမီးကော်မှာပြိုက်ပေးရမှာပေါ့နော်တော့ငယ်နာမှာအဲ့တော့အရင်ဆုံးဒီဆက်လောက်လိုက်ရင်လေဒါဆိုကို clear ထားပေးရတော့ထည့်ပေးရမှာပဲခုလက်ရှိဟာကိုရက်ပလိုက်မယ် interval โอเคရက်လိုက်ပြီရက်ပြီးတော့ပြီဆိုရင်ဆယ်ရရဲ့ UI ကိုလေ update လုပ်ဖို့လုပ်မယ်နော် reset ဆိုရင်အကုန်လုံး00ပြန်ပြရမယ်အဲ့တော့ tens လောက်ခေါ်တဲ့ variable တွေကိုလေအဲ00ပြန်ထားလိုက်မယ် second လောက်ခေါ်တဲ့ variable တွေကိုလေဒါ00ဆိုပြီးပြန်ထားလိုက်မယ်ပင် appendents ရဲ app ့ inner html မို့နော်အဲ့တော့ html နဲ့ကိုလေဒါဆို00ထားလိုက်တဲ့ tens ကိုပဲထည့်လိုက်မယ်ဆို00ပဲပြင်မှာပေါ့နော်လို့ပဲ second ကိုလေ append second.inner html နဲ့ကိုလေအေး second ပဲ.ထားလိုက်မယ်ပေါ့နော်အဲ့တော့ဆိုရင်အကုန်လုံးကဘာဖြစ်တော့မလဲ00ကြီးဖြစ်တော့မယ်ပဲပြင်မှာလေး reset ဆိုတော့ကလစ်လိုက်တဲ့အခါမှာပေါ့နော် okay အဲ့တော့ ကြ so, uh, ော်ဝိစာကိုကြည့်လိုက်တဲ့အခါမှာ tens တဲ့မှာ00ဆိုပြီးပြန်ထာလိုက်တာဖြစ်တဲ့အတွက် start ပြန်နိုင်တယ်ဆိုရင်တော့ map 0အနေပဲပြန်ဆက်သွားရမှာเนาะအခုလက်ရှိရောက်နေတဲ့နေရာနေဆက်တော့မှာမဟုတ်ပါဘူးအဲ့တော့ဒါလေးကို refresh လုပ်ကြည့်လိုက်မယ် start လို့တဲ့โอเค stop လုပ်လိုက်မယ် stop လုပ်လိုက်ရင်ရပ်တော့ရပ်သွားတယ်ဒါမှမဟုတ် start ပြန်နိုင်ရင်အခုလက်ရှိရောက်တဲ့နေရာနေပဲပြန်ဆက်သွားလိမ့်မယ်ပေါ့เนาะโอเค stop အဲ့တော့ refresh ဆိုရင်တော့ဒါ UI လည်း00ဖြစ်သွားမယ်ပြီးတော့ဆယ်ူဒီ variable စကန်နဲ့ tens နဲ့ဒီ variable တွေကလည်း0ဖြစ်သွားမယ် start ပြန်နိုင်ရင်အစာပြန်ရောက်သွားတယ် အဲ့လိုပုံစံမျိုးပေါ့နော် stop okay အဲ့တော့ဒီ project လေးကပါလဲဆိုရင်ဆိုတော့ဒီ stop web project လေးပဲဖြစ်ပါတယ်အဲ့တော့ဒါလေးကတော့ဒါအသေးချုံရအောင်လို့ဒါလေးဒါတစ်ချက်ထွားကြည့်ပေါ့နော်အဆံခွေးရေးပြထားတဲ့ဒီ socket လေးတွေလဲဒါဆိုတော့ဒီအ result link มาတင်น่ะပြရပေါ့နော်အလုံးအခြေစွတင်ပါတယ်